ရက်ကွက်ကြီးကျတော့ဘယ်လောက်တော့ ဒါရက်ွက်တိတိ ရက်ကွက်ကြီး1နော် ရက်ွက်တိတိ လမ်းကြတော့ တိကွက်စမ်းတိတာနဲ့ စမ်းသိတာလမ်းရက်ကွက်ကြီး1စမ်းသိတာလမ်းပေါ့နော်ကျွန်တော်ရောက်ရှိနေတာပေါ့နော်ကျွန်တော်ပြင်းဝင်မျိုးအကုန်ကင်ဆိုင်လေးပေါ့နော်ဆိုင်ရဲတော့ကျွန်တော်ညနေ4နာရီကနေည9နာရီထိဖွင့်ပါတယ်ပေါ့နော်ဆိုင်ရတော့ကျွန်တော်တို့စမ်းသီးရလမ်းရက်ကွက်ကြီး1ပေါ့နော်မျိုးလင်မျိုးပေါ့နော်ကျွန်တော်တို့ဆိုင်ဖွင့်ချိန်လည်းတော့မနက်ညနေ4နာရီကနေည9နာရီထိကဲအားတော့ကျွန်တော်တို့နေရာကနေစပြီးရှိပါတယ်ပေါ့နော်မျိုးဈေးမျိုးစီနဲ့ဆိုင်ရဲ့နဲ့မနေ့ကဆိုင်ပေါ့တန်ဒီကလည်းကျွန်တော်တို့ရက်ွက်ကြည့်တယ်ယူနေတော့သူစေးပြီးတော့ကျွန်တော်ဒီတက်ပြတယ်အားကျင်တော့ငါးကင်းစား